ဘယင်စနစ်ထားကျင်သူကိုကျွန့်ဖြစ်ဖားကျင်သူတွေထောက်ခံကြပေါ့။တခင်မဖြစ်ရင်နေအရင်ခေတ်တော့ပြန်မသွားဘူး။ကြောက်တက်လို့ပြေးတာမဟုတ်။နောက်ရက်အဖို့အာမွေရင်စိန်ပြေးတန်းကိုအသက်ထည့်ကစားတဲ့မျိုးဆက်မှုတို့နိုင်ကိုနိုင်ပါပါ။မင်းကိုနိုင်